ိဗံမရှိဖြစ်နေမရှိလေဟိုကွာယူလို့ဖြစ်လေတော့ယောက်ကဒီမီနီစီးရီးစ်တခုရိုက်ကူးနေတာပါအဲ့တော့အရင်ကမှတွားရတာပေါ့နော်เนาะအဲ့ဒါကြာကိုကစက်ရုပ်ကြီးဖြစ်သွားတယ်မပါဘူးအဲ့ဒါမှကြာလေလူပဲဟုတ်ဘယ်တော့နေရောက်ပုံပြီးတော့အတင်းပြောဖြစ်တဲ့အကြောင်းရင်းကလေ तू อ่ะသူ့ရဲ့ response က तू อ่ะအဲ့လိုတနာတော့နားထောင်ကြည့်အဲ့လိုဘယ်လိုပြောမလဲအားရစရာမကောင်းဘူးကွာပြန်လာမဟုတ်လေပြန်ခေါ်ပါပြန်ခေါ်မှာပဲကိုတက်ပလိုက်ဆိုပြောလို့ရတယ်စိတ်တူတက်တဲ့အချစ်ဆုံးတငယ်ချင်းနှစ်ယောက်ပေါ့အဲ့တခါနဲ့ဒီအဲ့တခါတော့ခုံးမပြောရအောင်အဲ့တခုခုကြည့်ရင်ဟိုပါလေခရစ်ဆိုရင်လည်း तू လုံနေတာဒါလေးကဒီလိုမျိုးလေးဖြစ်နေရလို့ပြောရင် तू မကြိုက်ဘူးအဲ့ဆိုစိတ်တူသွားပြီအဲ့တခြားဟာလိုက်ပြောရင်လည်းအဲ့ तू စိတ်မကြည့်တဲ့ဟာနဲ့တွေ့ရင်စိတ်တူသွားပြီအဲ့လိုမျိုးဒီဖြစ်ဆိုရင်လည်း तू ပြောတဲ့ဟာကိုမကြားလိုက်ဘူးဆိုရင်စိတ်တူသွားရင်ဘယ်လိုလဲဟုတ်တယ်ဘယ်လိုလဲစိတ်တူတော့မကြားလိုက်ရုံနဲ့စိတ်တူဟိုပါလေခုကပါတယ်လို့ဆိုတော့ဟိုလေးလို့ခရီချာကြီးနဲ့တွေ့ရတယ်အလုံးလေးခရီချာကြီးလေဟိုလေ angry ခရီချာကြီးပြီးမှဆယ်မဟုတ်ဘူးဟုတ်ဘူးအဲ့တော့ဒီလိုမျိုးရင်းတော့ရင်းတော့မဟုတ်ဘူးသူရောအဲ့ဒါလေသူတအားငြိမ်တော့သူတအားငြိမ်တယ်ဖေးရှင်းကနေလှမ်းကြည့်ရခုဆိုတာတအားဆိုးနေရလေဒါတာမှန်ပဲအဲ့လေခုဆိုတာမှန်ပဲအဲ့လေအဲ့လိုကဟန်တာတာမှန်မဲ့လေခုဆိုလေဘယ်နေလှမ်းကြည့်လိုက်ရင် तू ကအယဉ်ငိမ့်တယ်အယဉ်ငိမ့်တယ်လို့ရှင်တကယ်တာမှန်ပဲအဲ့လိုအဲ့လိုသူတာမှန်ပို့ကြောက်ဖို့ extreme extreme နှစ်ဖက်မှာရှိရခုအဲ့ဒန်နေကိုတော့ကိုယ့်ရဲ့ကိုယ့်ရဲ့ကိုယ့်ရဲ့ best friend bestie ရဲ့ဒန်နေဆိုတော့ तू ဟာ bestie ရပဲခင်ဗျာဆက်ပါမှာတော့ခင်ရရယ်နော်ဘာလို့လဲဆိုတော့အဲ့လိုဘာလဲအဲ့အဲ့ဟာကို used to ဖြစ်ဖို့လေ used to ဖြစ်ဖို့တော့ခင်ရရယ်သူအခုတော့ used to ဖြစ်သွားပါပြီဒီနေ့ကနေ5ကတော့2ဟုတ်ကဲ့ကျတော့ဘုမအွေးထွက်ပြီးတော့အတိအကျသူ့ကိုအရင်ပေးတယ်အဲ့အချိန်တော့ဘယ်လောက်ထိခက်ခဲနေလဲဘူးလွဲခဲ့ရလေးတွေဒါလေးကိုပြန်ဖြည့်ရှင်းခဲ့ရလေးတွေမတရားလေးရှိတယ်အမေရတစ်ခုတော့ပဲဖြစ်ပေါ့ဆက်ဆက်ကြိတ်ပြီးရတဲ့တော့နေရောက်နေကကျတော့သူတို့ကဟိုပါလဲကျွန်တော်တခါကြရင်ကျွန်တော်မကြည့်တော့စင်းနှစ်ယောက်သားအတင်းသွားတုတ်လိုက်ကြတယ်သူကသူတုတ်ပြီးတော့ပြန်ပြန်လာပြီသူတို့မဟုတ်တယ်လို့ねဒီဟာဟန်တာဆိုပြီးတော့အခင်သားကြအဲ့ဒါလေးကတော့မတ်တရပါသူကိုကတိနေရလေဘာလို့သူတို့အတင်းတုတ်လာပြီဘာလို့ကိုရှိမှကြဟန်တာဆိုပျော်ပျော်မှလို့အရင်နေနိုင်ရတာလေဆိုပြီးတော့တော့ရတယ်အဲ့ဒါကတော့ stress release ဆိုတာ stress release အဲ့ဒါတွေတိမတော့ရင်ဘလို့ရှင်းတယ်မှလေအဲ့လိုမကြည့်ရစားလည်းလို့မဟုတ်ဘူးသူကဒီလိုမျိုးလေခါကြလို့ရှင်းအဲ့လိုမျိုးပေါ့နော်ကိုကတဟန်တိုင်း response ခုစလေအဲ့ဒါကို adapt လုပ်ရရင်ပါလို့ तू response အရင်ကြာတော့ तू အဲ့လိုတစ်ခါကြာ तू ကမကြားလိုက်တာအဲ့လိုရှိရယ်အဲ့လိုလေရှိရင်အရင်ဆက်ဆက်ချင်းကြာတော့ကိုကအဲ့ဒါတွေကိုဟိုဘယ်လိုပြောလဲဘွေယူတယ်ဘာတိလာအဲ့လိုမျိုးအပြန်ကြောက်အဟာအဲ့လိုမျိုးကြည့်ရှိရယ်ဆိုပြီးတော့used to ဖြစ်ပါဆိုအဲ့လိုအဲ့လိုမဖြစ်ခင်ခါဆိုအဲ့လိုပဲတစ်ခါတစ်ခုပြောလေလို့ तू ပြောပြောအဲ့ဆိုမကြည့်တော့ဘူးဆိုရင်တပြောရအဲ့လိုတော်လေးတော့နားလေပြောရမယ်ချင်တယ်ဗျာတော့တိုက်တာတော်တော်လေးကိုယ်ရင်းနေဆိုတော့ဒီမှာအခုလို့သူ့ပဲပုံလေးပါဘူးဟမ်ဘယ်ပဲပုံလေးပါလဲဘယ်ပဲပုံလေးတော့ဒီပုံစံတိုင်းအဲမုံကြတိုင်းမဲကြမဟုတ်ဘူးတော့ဒီလိုရှိရဲမုံမုံဒီလိုတော့ရှိရဲသူစားအမြဲတမ်းဟိုဟုတ်ကဲ့ဟိုပါလေဒီခန်းထဲကဆက်ရုပ်ကြည့်လို့သုံးသက်နေကြဟုတ်ကဲ့ဟုတ်ဘူးတယောက်တည်းကပဲပြောမှာမဟုတ်ဘူးသူစားအမြဲဒီလိုရှိရဲအဲဗာလဲအဲဟိုမှာဖဖေးကိုဖဖေးတခုခုလုံးလို့မကျေနပ်ဘူးဆိုရင်ခစားနေတော့တော့ပြောရဲအဲ့လိုမျိုးကြောက်ပြီးလို့ရှိရင်အဲ့လိုမျိုးပြောပြလို့ဟုတ်အတင်းပြောမှပြောပါဘာလို့ကြောက်ပြီးပါလဲကအမြဲတမ်းလေးကိုမရှိနေတာပါအဲ့ဒါကျွန်တော်နဲ့ဘေဘေအကြောင်းအတင်းပြောရင် तू ကတအားတော့ပြင်းနေရှာမှာသူတယောက်တည်းပြောနေအပြင်းအေးစိတ်ရှော့ကြပြောပြန်ပြီအဲ့ဒါဘယ်လိုနေပုံပြီးတော့အတင်းပြောဖြစ်တဲ့အကြောင်းရင်းကလေ तू ကသူ့ရဲ့ response က तू ကအဲ့လိုတနာတော့နားထောင်ကြည့်အဲ့လိုဘယ်လိုပြောမလဲအားရစရာမကောင်းဘာပြောမလဲတကယ်ဆိုတကယ်ရှိရလေအားပါစိတ်တော်ဆိုအေးဟုတ်တယ်ဟုတ်ကဲ့စိတ်တို့ကြာအဲ့လိုပြောမဟုတ်လေပြန်ခေါ်မှာပြန်ခေါ်မှာပဲကိုတက်ပလိုက်ဆိုပြောလို့ရတယ်ဟုတ်တယ်တက်ပလိုက်ဆိုပြောလို့ဟုတ်လေပြန်ခေါ်မှာပဲဟိုအနည်းဆုံးတော့အဲ့လိုပြောပေးလေဟိုအဲ့ဒါကိုကြားချင်လို့တက်ပလိုက်ကဲမတက်ဘူးလေတကယ်တော့ခွင့်စားဥမာခွင့်စားဘေဘေကိုမကျင်နေဘူးတခါတည်းလဲဆိုရင်အဲတော့မကျင်နေဘူးမကျင်တဲ့အဖော်လို့စင်တာအဲ့လိုအဲ့ဒါဆိုလေအဲ့လိုလောက်တာတော့ဘယ်အဲ့လားအော်
အဲ့လိုမျိုးဆိုတော့နားထောင်ပြရတကယ်တော့ကောက်ကောက်နားထောင်ပြရ a good listener ပေါ့ဒါပေမဲ့သူဘာ opinion မှမပေးဘူးအဲ့လိုမျိုး baby respond နေတဲ့ဟာရှိရယ်ဘိုင်းကောက်တယ်ဟုတ်တယ်ဘာသူလည်းရှိရယ်သူကဒီလိုမျိုးလေ news feed ပုံဖုံးတုံးနေပြီဆိုရင်သွားပြီအဲ့လိုမျိုးဖုံးတုံးနေလေသူကအဲ့လိုမျိုးတခြားချိန်တော့သူကတွတ်တယ်တခြားချိန်သူတွတ်တယ်ဒါမျိုးကွာဒီလိုမျိုး news feed ထဲကိုရောက်သွားလို့ရှိရင်သူကလိုကြီး no အဲ့လိုအဲ့တော့စိတ်နဲ့နိုင်တဲ့လူမမြင်ဘူးလို့ပြောတာတကယ်ပြောတာဟုတ်အဲ့ဒါအဲ့လိုပွဲဖြစ်တဲ့ဟာကြီးကိုမန်းနေလိုက်ဖက်နေတာဘာသူအဲ့လိုရေတခုခုသူအဲ့လိုလေးစစ်စစ်ပါပါလိုက်ကြည့်နေတဲ့အချိန်ဆိုသူဘာမှမပြောဘူးပြီးသူအသေးစိတ်ရှင်းပြတာအဲ့လိုနာမည်ရစားနေလေးစားရအဲ့လိုချိန်လေးခွင့်စိတ်ကောက်တာရှိရသူအဲ့လိုသူအဲ့လိုဖုန်းကြည့်နေဖင်းတော့ငါတို့အဲ့ဟာစက်လေးအဲ့လိုလူဟာလောက်ပါမနော်အဲ့လိုမျိုး response မလောက်တာနဲ့ခက်လည်းမရဘူးအချို့တော့ concept လေးတွေကအစ်စ်မန်လေးတွေပါပါအဲ့ဒါကဘာလို့ဒီလေးတွေပါအစ်စ်မန်လေးတွေတော်တော်စစ်မန်ပါစစ်မန်မစစ်မန်နာဟိုကခရစ်တိုရဲ့ဟိုပါဖြစ်တယ်အဲ့လိုဒိဗယ်မရှိဖြစ်နေမရှိလေဟိုကယိုလိုဖြစ်လေဟုတ်ကဲ့ဆိုတော့မလူလောက်မှလားဆက်ရုပ်လောက်မှလားဆိုရင်ဆက်ရုပ်လောက်မှာခဲအပြင်က character အတိုင်းလောက်ထားတခုရှိရလေးပြပြလာအော်ဟုတ်တယ်ဟုတ်တယ်ဟုတ်ပါလေခရစ်တို့ really you are မဟုတ်ဘူးအဲ့ဒါလေဆိုတော့ marketing plan ထိတ်ဆုံးမှရှိပြီမေ့နေတာပါဟုတ်အဲ့ဒါကျတော့အဲခရစ်တို့တွေလေယိုလိုက2လလောက်ပြတ်သွားတယ်ဗောနော်2လလောက်ကိုဒီ public နဲ့ထိတွေ့ဝေးသွားတာကျတော့3ယောက်ကဒီ mini series တစ်ခုရိုက်ကူးနေတာပါအဲ့တုန်းကအရင်ကမှတွားရတယ်ဗောနော်အဲ Fortune TV မှာလွှင့်မှာပါ mini series ပေါ့သူက10ပိုင်းပါတယ် mini series ဖြစ်မှာဗောနော်သူကတော့ musical drama comedyတုံမျိုးမျူစီကယ်ဟုတ်တယ်ဒရာမာလည်းဟုတ်တယ်ကောမဒီလည်းဟုတ်တယ်ရီလေးရတယ်ဒရာမာလည်းပါတယ်ပြီးတော့เนาะအဲ့ဒါလေးကတော့ကိုယ်ဆိုတာကို character လေးအတိုင်းပုံစံလေးတွေအတိုင်းကိုပါဝင်ထားတယ်ဗောနော်အဲ့ဒါကြာကိုကဆက်ရုပ်ကြီးဖြစ်သွားတယ်မပါဘူးအဲ့ဒါမှကြာလေလူပဲဟုတ်လူပဲဆိုတာလူပဲဟုတ်တယ်တအားဆန်းပြရတယ်မပါဘူးလုံးဝတယူတမန်လူငယ်ဒရာမာလေးပဲဗောနော်အဲ့ဒီမှာတော့ကိုယ်ဆိုရဲ့ပုံမှန် character လေးအပြင် character လေးအတိုင်းမြင်တွေ့ရမှာနော်အဲဒီ series လေးက Augusta ဆိုရင်အဲမယ်ပေါ့ Fortune TV မှာလည်းအားပေးပါအောင်အဲဒီ series ထွက်တဲ့အခါကျရင်